အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကဆွတ်တာအင်ဂျီလေးထိုးကြမယ်နော်ဆွတ်တာလေးဒီဆွတ်တာအင်ဂျီလေးကလေထိုးပြီးသားနော်ထိုးပြီးသားကိုsorry ထိုးဗီဒီယိုရိုက်ပြီးသားကိုဗီဒီယိုကဖြတ်တဲ့အထက်မှာပါသွားတော့အင်ဂျီကထိုးပြီးသားဖြစ်နေတယ်နော်အင်ဂျီကထိုးပြီးသားဖြစ်နေရဆိုတော့ပထမဗီဒီယိုရိုက်ထားတာကဒီကနေစပြီးတော့ထိုးသွားတာကိုဗီဒီယိုရိုက်ထားတာအကုန်ဖြတ်တဲ့အထက်ပါသွားတဲ့အခါကျတော့အခုကထိုးပြီးသားကိုပြန်ဖြတ်ဖို့လဲအစင်ရမပြေတော့ဘူးเนาะအဲဒါကြောင့်မို့လို့ပုံစံအသေးလေးအနေနဲ့နမူနာအနေနဲ့ပဲထိုးပြသွားမယ်เนาะသဘောပေါက်အောင်လို့တော့ပြောပြပေးပါမယ်เนาะโอเคဒီလိုမျိုး level ကဒီလို level အကုတ်အရင်ထိုးမယ်ပေါ့เนาะသူလည်း up to down ပဲเนาะဒီအပေါ်ကနေအောက်ဘက်ကိုထိုးသွားမှာကိုဒီလိုဆွဲတာလေးလက်ကကြတော့ဒီလိုမျိုးပေါ့เนาะဒီမှာဒါမျိုးလေးခါနာကကြတော့ဒါမျိုးလေးโอเคအကုန်ထိုးပြီးသားကိုဒီမှာဒီလက်တစ်ဖက်ထိုးပြဖို့အတွက်ပဲခြံထားတယ်เนาะကျန်တာကအကုန်ထိုးပြီးသားပဲโอเคဒါဆိုရင်သူကဒီ11အနာကွက်လေးကနေစပြီးတော့ထိုးမယ်เนาะစပြီးထိုးမယ်ဆိုတော့ရမ်းလှတယ်เนาะဒီချီလေးကလေပလဲဖောက်လေးလို့ပြောရမှာပေါ့ချီဆက်ချီရောင်ဆက်လေးနဲ့ဒီလိုချီတစ်စိတ်ကကြတော့ဒီတစ်စိတ်လေးပဲเนาะဒါကတရုတ်ပြည်ကမှာတာโอเคဒီချီလေးနဲ့သုံးမယ်ဒီချီကတစ်လုံးကို50 gram တစ်လုံး50 gram ဆိုတော့ဒီအင်ကြီးတစ်ထည်လုံးစာအတွက်ကို500 gram ပေါ့နော်10လုံးဆောင်ထားတယ်နော်10လုံးဆောင်ထားတယ်10လုံးဆိုလို့ရှိရင်small size ဆိုလို့ရှိရင်အဆင်ပြေတယ်ကိုကဒီထက်ကြီးတဲ့ size ကိုထိုးမယ်ဆိုလို့ရှိရင်တော့10လုံးမကဘူးဆောင်ထားပါမယ်နော် okay ဒါဆိုရင်အကကြတော့ 3.0 mm ကိုသုံးထားပါတယ်နော်โอเคပထမဆုံးဒီမှာပတ်တန်လေးဆွဲပြမယ်11ကိုဘယ်လိုစမလဲဆိုတော့ဒီ11အတွက်ကဒီလိုမျိုးဒါကအနောက်ပေါ့နော်ပခုံးအခြေဒါမျိုးသွားမယ်ဆိုတော့ဒီ 11ကိုအရင်ထိုးမယ်ဆိုရင်ဒါကကြတော့ဒါပခုံးအတွက်ပခုံးခွဲမှာနော်ပခုံးခွဲမှာဒါကအခြေဒါကအနောက်ပခုံးနှစ်ဖက်နဲ့အခြေနဲ့နောက်နဲ့ဒီလိုမျိုးယူရနော်ဒီလိုမျိုးယူပြီးလို့ရှိရင်သူကဒီမှာခြေနောက်ကိုအတူတူယူမယ်ပခုံးနှစ်ဖက်ကအတူတူပဲနော်အဲဆိုတော့ဒီအနောက်အတွက်ကို20ခြေနော်အခြေအတွက်ကလည်း20ခြေပခုံးအတွက်က20နော်အဲ့လိုမျိုးယူလိုက်မယ်ဒီအားလုံးကိုပေါင်းမယ်နော်အားလုံးကိုပေါင်းမယ်ဆိုတော့ဒီမှာ20နော်ဒီမှာ28ပေါင်းလိုက်တဲ့အခါကျတော့ဒီမှာ16နော်96အားလုံး96နဲ့စမယ်ဆိုတော့ဒါကကြတော့ small size အတွက်နော် small size အတွက်ဆိုတော့တကယ်လို့ကိုက size ကြီးနည်းနည်းထိုးမယ်ဆိုလို့ချင်းဒီဒါကိုတိုးပြီးတော့ယူသွားရုံပဲနော်ဒီမှာ size ကြီး M size အတွက်ထိုးမယ်ဆိုလို့ရှိရင်ဒီပခုံးအတွက်ကိုဒီမှာ20ယူထားတယ်ဆိုရင် M size အတွက်ဆိုရင်25ယူလို့ရတယ်နော်25ဒီမှာ28ယူထားတယ်ဆိုရင်35ယူလိုက်လို့ရတယ်35ဒါမှမဟုတ်36ဒါမျိုးယူလိုက်လို့ရတယ်နော်ဒါကပတ်တန်ယူနည်းပဲနော်ပတ်တန်ယူနည်းပဲအဲ့လိုယူပြီးတော့ထိုးလို့ရတယ်ပေါ့နော်ဒါဆိုရင်အခုက small size ထိုးမှဖြစ်တဲ့အတွက်ဒီ96နဲ့စမယ်โอเคဒါဆိုရင်ပတ်တန်ယူတာကသဘောပေါက်သွားလို့ရှိရင်လွယ်ပါတယ်နော်โอเคဒါဆိုရင်စမယ်ပထမဆုံးဖွမီ10က17ခါကျင်မယ်နော်ပုံစံအသေးလေးနဲ့နမူနာလေးနဲ့ပဲထိုးပြမှာနော်ဖွမီ17ခါကျင်မယ်1 2 3 4 5 6 9 10 11 โอเคဖွမီ17ခါရပြီဆိုရင်ဒီနောက်ဆုံးအထွက်နေတဲ့အပေါက်မဟုတ်ပဲဒုတိယဒီအပေါက်လေးပေါ့နော်အဲအပေါက်လေးမှာတိုင်စီပြန်ထိုးမယ်ဒါဆိုရင်တစ်ပေါက်ကိုတိုင်စီနဲ့အဆုံးထိထိုးရင်အားလုံးတိုင်တိုးလေး
10တိုင်းရမယ်โอเคဒီမှာတိုင်တိုလေး10တိုင်းရပြီတိုင်တို10တိုင်းရပြီဆိုရင်ဘုံမီတစ်ချက်ကျစ်မယ်ပြန်လှည့်မယ်ပြန်လှည့်ပြီးတော့ဒီမှာနောက်ထိုးလေးနဲ့ထိုးမယ်နော်ဒီနောက်ဖက်တစ်လွှာကိုပဲယူပြီးတော့နောက်ထိုးတိုင်တိုလေးတွေတစ်ပေါက်ကိုတစ်တိုင်းစီထိုးမယ်အဲဆိုရင်နောက်ထိုးတိုင်တိုလေးတွေဘယ်နှတိုင်ရမလဲဆိုတော့10တိုင်ပဲနော်တစ်တန်းကိုနောက်ထိုးတိုင်တိုလေး10တိုင်စီရှိမယ်โอเคโอเค10တိုင်ရပြီနော်ဒီမှာဒါမျိုးလေးရမယ်ပြီးရင်10တိုင်းရပြီဆိုရင်ဖုံးမီတစ်ချက်တက်မယ်ပြန်လှည့်မယ်ပြန်လှည့်ပြီးအဲ့လိုပဲနောက်ထိုးလေးတွေထိုးမယ်နောက်ထိုးတိုင်တိုလေးတွေโอเคအခုဆိုရင်3တန်းရပြီနော်3တန်းရပြီနောက်တစ်တန်းကိုတက်မယ်ဖုံးမီတစ်ချက်နောက်ထိုးတိုင်တိုလေးတွေပဲထိုးမယ်တိုင်း2တိုင်း3တိုင်း4တိုင်း5တိုင်း6တိုင်း9တိုင်း10တိုင်း9တိုင်း10တိုင်းโอเคဒါဆိုရင်ဒီမှာ4တန်းပြီးသွားပြီနော်ဖုံးမီတစ်ချက်တက်မယ်ပြန်လှည့်မယ်ပြီးရင်နောက်တစ်တန်းโอเคအဲ့လိုမျိုးထိုးသွားမယ်အဲ့လိုမျိုးထိုးသွားမယ်ဆိုတော့ခုနကအားလုံး96နဲ့စမယ်လို့ပြောထားတယ်နော်96နဲ့စမယ်96နဲ့စမယ်ဆိုရင်ဒီတတန်းကိုဒီတိုင်တိုတတန်းကဖုံးမီတစ်ချက်နဲ့ညီတယ်နော်ဖုံးမီတစ်ချက်နဲ့ညီတယ်ဆိုတော့အားလုံးဒီတိုင်တိုလေးတွေ96တိုင်းရတဲ့အထိထိုးသွားမယ်နော်ဖုံးမီဒီတတန်းကိုဖုံးမီတစ်ချက်နဲ့ညီတယ်ဆိုတော့အားလုံးဖုံးမီ96ခါရအောင်ထိုးမယ်ဆိုရင်ဒီလိုတိုင်တိုအတန်းကိုတတန်းကိုတစ်တိုင်းနဲ့တွက်မယ်ဆိုတော့အားလုံး96တန်းရတဲ့အထိထိုးသွားမယ်နော်96တန်းရပြီဆိုရင်ပြန်တွေ့မယ်အဲ့လိုမျိုး96တန်းရတဲ့အထိထိုးသွားမယ်ဒီမှာကနမူနာအနေနဲ့ပဲထိုးပြမှာဖြစ်တဲ့အတွက်96တန်းတော့ထိုးမသွားဘူးထိုးမသွားဘဲနဲ့ဒီထိုးပြလို့ရတဲ့နေရာရောက်ပြီဆိုရင်ပြန်တွေ့မယ်နော်ဒီမှာဒါ96တန်းထိုးထားတာနော်ဒီမှာဒါ level အတွက်ဒီမှာနော်မျိုးအတန်းလေးတွေဒါဆိုရင်ဒီမှာ level အနေလေးရပြီပေါ့နော်โอเคအဲ့လိုမျိုးလေးထိုးသွားမယ်အတန်းတိုင်းကိုတိုင်တိုးနောက်ထိုးလေးနဲ့ထိုးမယ်ခုဒီမှာဥပမာလေးပဲထိုးပြမယ်နော်နမူနာလေးပဲထိုးပြမယ်ဆိုတော့ဒါ96တန်းရပြီပေါ့နော်96တန်းရပြီလို့သတ်မှတ်လိုက်မယ်နော်ဒီမှာ level အတွက်ဒါမျိုးလေးရပြီဒီမှာနော်ဒီ level လေးအတွက်โอเคရပြီဆိုရင်ဒီစမှတ်နဲ့စုံမှတ်နေရာလေးကို slit stitch လေးနဲ့ချိန်မယ်နော်ပြီးရင်ဒီဘက်နောက်တစ်လွှာနဲ့ဒီဘက်ပုံမီလေးနဲ့ကိုယူပြီးတော့ slit stitch နဲ့ချိန်မယ်တိုင်တိုနဲ့ထိုးကျင်တယ်ဆိုတော့ရတယ်နော် slit stitch နဲ့ဆိုလို့ရှိရင်တော့ပို့ပြီးတော့လှတယ်โอเคအဲ့လိုမျိုးဒီဘက်တစ်လွှာဟိုဘက်တစ်လွှာယူပြီးတော့စမှတ်နဲ့စုံမှတ်ကိုချိန်လိုက်မယ်
ဒီလိုမျိုးထိုးပြီးတော့လေဒီလိုဟိုဘက်ဒီဘက်တွေ့တာလေ slit stitch နဲ့ဆိုရင်ပို့ပြီးတော့လှတယ်နော် okay ဒီမှာပြီးသွားပြီဆိုရင်ဒီမှာသူကချုပ်ထားတဲ့ line အောင်မှမပေါ်ဘူးပေါ့နော်ဒီတိုင်းနေထိုးထားတယ်လို့မျိုးလေ okay ဒါမျိုးရပြီဆိုရင်ဒီမှာဒါ level အတွက်ပေါ့နော် level အတွက်ဒီလို96ခုရပြီဆိုရင်ဒီမှာပတန်းဆွဲပြထားတဲ့အတိုင်းရောက်ပါပြီလေခုနကပတန်းဆွဲပြထားတယ်လို့ပေါ့နော်ဒီမှာခြေချမ်းအတွက်28ပခုံး20နောက်ချမ်း28ပခုံး20အဲ့လိုမျိုးထိုးမယ်ဆိုတော့ပထမဆုံးဖုံးမေးတစ်ချက်တက်မယ်တက်ပြီးတော့ဒီတိုင်တိုတတိုင်းရဲ့ထိပ်မှာတိုင်တိုတတိုင်းစီထိုးမယ်နော်တတိုင်းစီထိုးမယ်တတိုင်းစီအဆုံးထိထိုးသွားပြီးလို့ချင်းအားလုံး96တိုင်းတိုင်တိုလေးတွေ96တိုင်းရနေရမယ်နော်ဒီတတိုင်းရဲ့ထိပ်မှာတိုင်တိုတတိုင်းစီနဲ့ဆုံးထိထိုးသွားမယ်အဆုံးရောက်ပြီဆိုရင်အားလုံးတိုင်တိုလေး96ခုရှိရမယ်နော်โอเคဒါဆိုလို့ရှိရင်အဆုံးထိထိုးပြီးပြီဆိုရင်ပြန်တွေ့ကြမယ်ဒီမှာတပတ်ပြည့်လာပြီတိုင်တိုလေးထိုးတာအားလုံးတိုင်တိုလေး96ခုရပြီဆိုရင်ပထမဆုံးဖုံမေးလေးမှာ slit stitch လေးနဲ့ချိန်လိုက်မယ်ပထမဆုံးဖုံမေးမှာ slit stitch နဲ့ချိန်မယ် slit stitch နဲ့ချိန်မယ်ဆိုရင်စပြီးတော့တိုင်ရှည်ထိုးရမယ်โอเคဒီပခုံးအတွက်ကိုစပြီးတော့ယူမယ်20ဖုံမေးဖုံမေး2ချက်နဲ့စမယ်ပြီးရင်ဖုံမေး2ချက်ထိုးထားတဲ့အရင်မှာပဲတိုင်ရှည်တိုင်းဖုံမေး2ချက်ကိုတိုင်ရှည်တိုင်းဖြစ်နေရည်စရာမလိုဘူးเนาะထိုးထည့်ပြီးတော့တွက်စရာမလိုဘူးဒီတိုင်ရှည်ကနေစပြီးတော့ရေးမယ်တစ်တိုင်းနှစ်တိုင်းသုံးတိုင်းလေးတိုင်းโอเคဒီမှာ20ဆိုတော့19တိုင်းအထိထိုးသွားမယ်เนาะ19တိုင်းအထိရောက်ပြီဆိုရင်ပြန်တွေ့ကြမယ်โอเคဒီမှာ19တိုင်းရပြီပေါ့เนาะဒါကနမူနာဆိုတော့တေးသေးလေးเนาะထိုးပြတာဒီလိုမျိုးဒီအတိုင်းမဟုတ်ဘူးဒါပေမဲ့ဒီຢာကိုကြည့်ပြီးတော့ဒီပုံစံအတိုင်းထိုးပြပေးတာเนาะအခု19တိုင်းရပြီ19တိုင်းရပြီဆိုရင်ဒီ20တိုင်းမြောက်မှာဒီဒေါင်ကျိုးလေးအတွက်ကိုဒီမှာเนาะ19တိုင်းပြီးပြီဆိုတော့20ဒီ20တိုင်းမှာဒေါင်ကျိုးအတွက်ကိုစပြီးတော့ခွဲမယ်ဆိုတော့ဖုံမီ2ချက်အမှရစ်မယ်ရစ်ပြီးတော့ဒီ20မြောက်ဒီတိုင်ထဲမှာပဲနောက်ထပ်တိုင်ရှည်တိုင်းထပ်ထိုးမယ်ဒါဆိုရင်ဒီမှာပခုံးခွဲမဲ့နေရာလေးအတွက်ရပြီပြီးရင်ဒီနောက်ချမ်းအတွက်ထိုးမယ်20ချစ်ဆိုတော့29တိုင်ရအောင်ထိုးသွားမယ်29တိုင်ရပြီဆိုရင်ဒီတောင်ကျိုးအတွက်တခါထပ်ပြီးတော့ခွဲမယ်ပေါ့နော်โอเคဒါဆိုရင်29တိုင်ရအောင်ထိုးမယ်ဒီတိုင်ကိုဒီတောင်အတွက်ကိုထည့်ရည်စရာမလိုဘူးเนาะဒီမှာဒါက20တိုင်မြောက်မှာโอเคအားလုံး29တိုင်ရတဲ့ဒီထိုးသွားပြီးရင်ပြန်တွေ့ကြမယ်โอเคအခုဒီမှာ29တိုင်ရပြီဆိုရင်28တိုင်မြောက်မှာတိုင်ချေတိုင်းဖုံမီ2ချက်ပေါက်ထမှာပဲနောက်ထပ်တိုင်ချေတိုင်းโอเคပြီးရင်ဒါပြီးပြီဆိုတော့ဒီပခုံးအတွက်20ကိုပြန်ယူမယ်ဆိုတော့19တိုင်ရင်ထိုးမယ်20တိုင်ရောက်မှပြန်တွေ့မယ်နော်โอเค19တိုင်ရပြီဆိုရင်20မြောက်မှာတိုင်ချေတိုင်းဖုံမီ2ချက်ပေါက်ထမှာပဲတိုင်ချေတိုင်းโอเคပြီးရင်ဒီနောက်ဆုံးဒီ27တိုင်အတွက်ထိုးမယ်27တိုင်ဆိုတော့28တိုင်ထိုးလိုက်မယ်28တိုင်ရပြီဆိုရင်ဝီပုံစံလေးတစ်ခုထပ်ထိုးမယ်နော်28တိုင်ရပြီဆိုတော့ဒီ28တိုင်မြောက်မှာဝီပုံစံထိုးမယ်တိုင်ချေတိုင်းဖုံမီ2ချက်တိုင်ချေတိုင်းโอเคအဲဆိုရင်ဒီစာမတ်နဲ့တခါတည်း slit stitch နဲ့ချိန်လိုက်မယ်နော်ဒီမှာနောက်ဆုံးတစ်ပေါက်မှာတိုင်ချေလေးထိုးမယ်ပြီးရင်ဒီ
ဒီတိုင်ရှည်ပထမဆုံးတိုင်ရှည်ရဲ့ထိပ်မှာ split stitch လေးနဲ့ချိန်လိုက်မယ် okay ဒါမျိုးလေးရမယ်နော်ပခုံးခြေချမ်းနောက်ချမ်းပခုံးဒါမျိုးလေးရမယ်ဒါမျိုးလေးရပြီဆိုရင်ဒီမှာကဒီပွားတဲ့နေရာမှာတိုင်ချေတစ်တိုင်းဖုံမီနှစ်ချက်တိုင်ချေတစ်တိုင်းနော်နောက်တစ်တန်းမှာကျတော့တိုင်ချေနှစ်တိုင်းဖုံမီနှစ်ချက်တိုင်ချေနှစ်တိုင်းအဲ့လိုမျိုးပွားမယ်နော်โอเคနောက်တစ်တန်းကိုတက်ဖို့အတွက်ဖုံမီနှစ်ချက်ပြီးရင်အမှရင်မဲ့ပြန်လှည့်စရာမလိုဘူးเนาะဒါထိုးတာကပြန်လှည့်ပြီးမထိုးဘူးတခါတည်းဒီလိုမျိုးဆက်ပြီးတော့ထိုးမှာဖုံမီနှစ်ချက်ကြည့်ပြီးတော့အဲ့ဖုံမီနှစ်ချက်အရင်မှာပဲတိုင်ချေတစ်တိုင်းထိုးမယ်တစ်တိုင်းနှစ်တိုင်းဒီပွားထားတဲ့နေရာရောက်တဲ့အထိထိုးမယ်เนาะဒီတောင်ကျိုးပခုံးပွားထားတဲ့နေရာအထိထိုးမယ်ပခုံးပွားထားတဲ့နေရာရောက်ပြီဆိုရင်ပြန်တွေ့မယ်โอเคအခုဒီမှာပွားထားတဲ့နေရာကိုရောက်လာပြီပွားထားတဲ့နေရာကိုရောက်လာပြီဆိုရင်ပထမဆုံးတစ်တိုင်မှာတိုင်ချေတစ်တိုင်ဖုံမီနှစ်ချက်တိုင်ချေတစ်တိုင်အခုဒုတိယတန်းမှာကျတော့တိုင်ချေနှစ်တိုင်ထိုးမယ်တစ်တိုင်ဒီအပေါက်ထဲမှာပဲနောက်ထပ်တစ်တိုင်နှစ်တိုင်တိုင်ချေနှစ်တိုင်ဖုံမီနှစ်ချက်ဒီအပေါက်ထဲမှာပဲနောက်ထပ်တိုင်ချေနှစ်တိုင်ထိုးမယ်โอเคနှစ်ဆပွားလိုက်တဲ့သဘောနော်တိုင်ချေနှစ်တိုင်ဖုံမီနှစ်ချက်တိုင်ချေနှစ်တိုင်ပြီးရင်ဒီကြားထဲကနေရာမှာကျတော့တိုင်ချေတစ်တိုင်ရဲ့ထိပ်မှာတိုင်ချေတစ်တိုင်စီပုံမှန်အတိုင်းနေထိုးသွားမယ်ဒီတောင်ကျိုးပွားထားတဲ့နေရာထိထိုးမယ်နော်ဒီပွားတဲ့နေရာရောက်ပြီဆိုရင်ဒီဘက်မှာလိုပဲတိုင်ချေနှစ်တိုင်ဖုံမီနှစ်ချက်တိုင်ချေနှစ်တိုင်အဲ့လိုမျိုးပြန်ထိုးမယ်โอเคအခုဒီပွားတဲ့နေရာဒီဘူပုံစံနေရာလေးထိထိုးလာမယ်ဒီနေရာရောက်ပြီဆိုရင်ပြန်တွေ့ကြမယ်โอเคအခုဒီမှာဘူပုံစံနေရာကိုရောက်လာပြီဆိုရင်တိုင်ချေနှစ်တိုင်ဒီဘူရဲ့ပေါက်ထဲမှာနော်တိုင်ချေနှစ်တိုင်ဖုံမီနှစ်ချက်တိုင်ချေနှစ်တိုင်โอเคပြီးရင်ကျန်တဲ့နေရာတွေမှာကတိုင်ချေတစ်တိုင်ရဲ့ထိပ်မှာတိုင်ချေတစ်တိုင်စီโอเคအဲ့လိုမျိုးဒီအခုဒီမှာပွားထားသလိုပဲအဆုံးထိရအောင်လို့ထိုးလာမယ်နော်ဒီထောက်မှာကျတော့တိုင်ချေဒီထောက်နေရာမှာတိုင်ချေနှစ်တိုင်ဖုံမီနှစ်ချက်တိုင်ချေနှစ်တိုင်ဖုံမီနှစ်ချက်အဲ့လိုမျိုးဒီစမှတ်ရောက်တဲ့နေရာထိထိုးလာလိုက်မယ်နော်စမှတ်နေရာရောက်ပြီဆိုရင်ပြန်တွေ့ကြမယ်ကြားထဲမှာကတော့ပုံမှန်အတိုင်းပဲနော်တိုင်တစ်တိုင်ရဲ့ထိပ်မှာတိုင်တစ်တိုင်ထိုးသွားရုံပဲโอเคဒီမှာထောက်နေရာမှာတိုင်ချေနှစ်တိုင်ဖုံမီနှစ်ချက်တိုင်ချေနှစ်တိုင်ပြီးရင်ပုံမှန်အတိုင်းထိုးသွားမယ်โอเคအဆုံးထိထိုးလာမယ်နော်ဒီနောက်ဆုံးတောင်းနေရာတစ်ခုပဲကျန်တော့တယ်ဒီနေရာမှာတိုင်ချေနှစ်တိုင်ဖုံမီနှစ်ချက်တိုင်ချေနှစ်တိုင်ပြီးရင်ဒီအဆုံးထိထိုးမယ်ဆုံးရောက်ရင်ပြန်တွေ့ကြမယ်โอเคဒီမှာအဆုံးကိုရောက်လာပြီဆိုရင်ပထမဆုံးတိုင်ချေရဲ့ထိပ်မှာ split stitch လေးနဲ့ချိန်မယ်ဒီနှစ်တန်းပြီးသွားပြီနော်နှစ်တန်းပြီးသွားပြီဆိုရင်ဒါမျိုးလေးခောက်ကျင်းဒါတော့တေးလေးပေါ့နော်တေးလေးဆိုတော့ပုံစံသိပ်ပြီးတော့မပေါ်ဘူးโอเคနောက်တစ်တန်းကိုတက်မယ်နောက်တစ်တန်းကိုတက်ဖို့အတွက်ဖုံမီနှစ်ချက်ဖုံမီနှစ်ချက်အရင်မှာတိုင်ချေတစ်တိုင်ပြီးရင်တစ်ပေါက်ကိုတိုင်ချေတစ်တိုင်စီနဲ့ဆက်ထိုးမယ်ဒီတောင်ကျိုးနေရာရောက်တဲ့အထိထိုးမယ်နော်ဒီအခုံးချိုးထားတဲ့နေရာလေးကိုโอเคဒီမှာတောင်ကျိုးကိုရောက်လာပြီတောင်ကျိုးနေရာရောက်လာပြီဆိုရင်ပထမဆုံးအတန်းမှာတိုင်ချေတစ်တိုင်းဖုံမီနှစ်ချက်တိုင်ချေတစ်တိုင်းဒုတိယတန်းမှာတိုင်ချေနှစ်တိုင်းဖုံမီနှစ်ချက်တိုင်ချေနှစ်တိုင်းအခုတတိယတန်းမှာပထမဆုံးတစ်တန်းလိုပဲပြန်ထိုးမယ်တိုင်ချေတစ်တိုင်းဖုံမီနှစ်ချက်တိုင်ချေတစ်တိုင်းโอเค
အဲ့လိုမျိုးထိုးမယ်နော်တစ်ခုကြော်စီထပ်ပြီးတော့ပွားတာပေါ့နော်တစ်ခုကြော်စီနှစ်ဆပွားတယ်ပထမဆုံးမှာတိုင်ချီတစ်တိုင်ဖုံမီနှစ်ချက်တိုင်ချီတစ်တိုင်နောက်တစ်တန်းမှာတိုင်ချီနှစ်တိုင်ဖုံမီနှစ်ချက်တိုင်ချီနှစ်တိုင်အခုတတိယတန်းမှာတိုင်ချီတစ်တိုင်ဖုံမီနှစ်ချက်တိုင်ချီတစ်တိုင်လေးတန်းမြောက်မှာကြတော့ဒီပုံစံအတိုင်းပဲပြန်ထိုးမယ်နော်လေးတန်းမြောက်မှာတိုင်ချီနှစ်တိုင်ဖုံမီနှစ်ချက်တိုင်ချီနှစ်တိုင်နော်ငါးတန်းမြောက်ကြတော့တိုင်ချီတစ်တိုင်ပဲဖြစ်သွားပြီ6တန်းမြောက်မှာတိုင်ချီနှစ်တိုင်ပြန်ထိုးမယ်အဲ့လိုမျိုးတလိုင်းကြော်ပေါ့နော်တလိုင်းကြော်စီနှစ်ဆပွားမယ်ကျန်တဲ့နေရာတွေကပုံမှန်အတိုင်းပဲပွားမယ်ပေါ့နော်တဒန်းကြော်စီကြတော့လိုမျိုးတဒန်းကြော်စီနှစ်ဆပွားပြီးတော့ထိုးသွားမယ်ကြားထဲမှာကတိုင်ချီတစ်တိုင်စီထိုးသွားမယ်ဒီတောင်းနေရရောက်ရင်ပြန်တွေ့ကြမယ်โอเคဒီမှာတောင်ကျိုးရောက်လာပြီဆိုရင်တိုင်ချီတစ်တိုင်ဖုံမီနှစ်ချက်တိုင်ချီတစ်တိုင်โอเคကျန်တဲ့နေရာတွေကပုံမှန်အတိုင်းပဲအတိုင်းစီထိုးသွားမယ်တောင်ကျိုးနေရာမှာအဲ့လိုမျိုးထိုးမယ်โอเคအဲ့လိုမျိုးပုံစံအတိုင်းပဲထိုးသွားမှာနော်ဒါကကြတော့ပခုံးရှာမနော်ဒါကရှစ်ဒါကပခုံးဒီဘက်ကလည်းပခုံးဒါမျိုးလေးကိုဒီမှာနော်ထိုးသွားရင်လည်းဒီမှာလည်းပဲဒီမှာပခုံးနှစ်ဖက်ဒါကဒီမှာနော်ပွားတဲ့ဒီရောင်ကတိတ်ပြီးတော့မမြင်ရဘူးနော်ဒီမှာပွားတဲ့နေရာဒီမှာပွားသွားတဲ့နေရာနော်ဒီမှာပွားသွားတဲ့နေရာရောင်ပြေးဖြစ်ပြီးတော့တိတ်မမြင်ရဘူးနော်မြင်ရလားမသိဘူးဒီမှာနော်ဒီနေရာကဒါပွားသွားတဲ့နေရာဒီနေရာကပွားသွားတဲ့နေရာမပြမယ်ဒီမှာနော်ပွားသွားတဲ့နေရာလေးနော်အဲ့လိုမျိုးလေးအဲ့လိုပွားသွားမယ်အဲ့လိုပွားသွားမယ်ဒါကလည်းပဲဒီမှာဒါကလည်းပဲဒါကပွားလာတဲ့နေရာနော်ထိုးရင်းနဲ့ဒီလိုမျိုးခြေလာမှာပေါ့နော်အဲ့လိုမျိုးတစ်ကြောင်ကြော်စီတစ်လိုင်းကြော်စီအဲ့လိုမျိုးပွားမယ်နော်ဒီမှာတတိယတန်းမှာတစ်တိုင်းဖုံမီနှစ်ချက်တစ်တိုင်းနောက်လေးတန်းမြောက်မှာနှစ်တိုင်းဖုံမီနှစ်ချက်နှစ်တိုင်းငါးတန်းမြောက်မှာတစ်တိုင်းဖုံမီနှစ်ချက်တစ်တိုင်းပေါ့နော်အဲ့တိုင်းပွားမယ်အဲ့တိုင်းကိုဘယ်နှလက်မှရအောင်ပွားမလဲဆိုတော့မပြမယ်နော်ရင်းကြီးနဲ့ပဲပြမယ်ဘယ်နှလက်မှရအောင်ပွားမလဲဆိုရင်ဒီမှာဒီဂျိုင်းဒီမှာနော်ဒီအထိထိုးရမှာဒီ level ဒီစပြီးတော့ဒီ level စပွားတဲ့နေရာကနေစပြီးဒီဂျိုင်းအထိဒီမှာ6လက်မကြောပေါ့နော်6လက်မခွဲတော့မရောက်ပါဘူး6လက်မကြောလေး6လက်မဆိုလဲရတယ်နော်6လက်မအထိပွားပြီးပြီဆိုရင်ပြန်တွေ့မယ်နော်အဲ့လိုမျိုးဒီလို6လက်မပွားပြီးပြီဆိုရင်ဒီလိုဂျိုင်းအတွက်တွဲမယ်နော်ဂျိုင်းအတွက်တွဲမယ်လက်ကိုဒီလိုဒီတိုင်းထားခဲ့မယ်6လက်မအထိထိုးသွားလိုက်မယ်โอเค6လက်မအထိထိုးသွားမယ်ဆိုတော့ဒီမှာကဒီဟာလေးကနမူနာထိုးပြတာဖြစ်တဲ့အတွက်6လက်မအထိတော့ထိုးမပြတော့ဘူးเนาะထိုးမပြဘဲနဲ့ဒီမှာနည်းနည်းလေးဒီထက်နည်းနည်းလေးကြီးလာအောင်လို့ဆက်ပြီးတော့ထိုးလိုက်မယ်เนาะ3-4တန်းဆက်ပြီးတော့ထိုးပြမယ်ထိုးပြပြီးလို့ရှိရင်ပခုံးတွဲတာကိုတွဲပြပေးမယ်เนาะโอเคဒါဆိုရင်ဒီအတန်းမှာအဆုံးထိထိုးသွားပါเนาะဒီမှာကတိုင်ချေတိုင်းဖုံမီနှစ်ချက်တိုင်ချေတိုင်းထိုးထားတဲ့အတန်းဒါလေးကိုအဆုံးထိထိုးလာပြီပါเนาะအဆုံးရောက်ပြီဆိုရင်ပြန်တွေ့ကြမယ်ဆုံးရောက်လာပြီဆိုရင်ပထမဆုံးတိုင်ချီရဲ့ထိပ်မှာ slit stitch ပြီးရင်ဖုံမီနှစ်ချက်တက်မယ်နောက်တစ်တန်းကိုတက်မယ်နော်တိုင်ချီပြန်ထိုးမယ်โอเคဒီအတန်းမှာကြတော့တောင်းနေရမှာတိုင်ချီနှစ်တိုင်နဲ့ပွားမယ်နော်တိုင်ချီနှစ်တိုင်ဖုံမီနှစ်ချက်တိုင်ချီနှစ်တိုင်နဲ့ပွားမယ်ဒီတန်းထိုးပြီးပြီဆိုရင်ပခုံးဒီဂျိုင်းတွဲတာကိုတွဲပြပေးမယ်နော်
Okay ဒီမှာတိုင်ချေတစ်တိုင်းနှစ်တိုင်းဖုံမီနှစ်ချက်တိုင်ချေနှစ်တိုင်း Okay အဲ့လိုမျိုးလေးထိုးသွားမယ်နော်ဒီအတန်းမှာ Okay ဒီအတန်းကိုအဆုံးထိရအောင်လို့ထိုးလိုက်ပါအဆုံးရောက်ပြီဆိုရင်ဂျိုင်းကိုတွဲပြရမယ်နော်ဒီဟာကိုနမူနာထိုးပြတာဖြစ်တဲ့အတွက်အရှိကြီးထိုးပြနေစရာမလိုတော့ဘူးနော်လွယ်ပါတယ်ဒီအင်ဂျီလေးကနော်ဒီဂျိုင်းကိုခြေလက်မအထိထိုးသွားမယ်အဲခြေလက်မရောက်ပြီဆိုရင်ဂျိုင်းတွဲမယ်အဲဂျိုင်းတွဲတာကိုခုဒီနမူနာထိုးတဲ့ဒီပုံစံလေးမှာပဲဂျိုင်းကိုဘယ်လိုတွဲရတယ်ဆိုတာကိုတွဲပြပေးမယ်โอเคဒါဆိုရင်ဒီတန်းကိုအဆုံးရောက်အောင်ထိုးသွားပါနော်အဆုံးရောက်ပြီဆိုရင်ပြန်တွေ့ကြမယ်ဒီမှာအဆုံးကိုရောက်လာပြီဆိုတော့ပထမဆုံးတိုင်လေးမှာ slit stitch နဲ့ချိန်လိုက်မယ်ချိန်လိုက်ပြီးဆိုရင်ဂျိုင်းကိုတွဲပြမယ်ဒါမျိုးလေးရသွားပြီဒါမျိုးလေးရပြီဆိုတော့ဒါကပခုံးအတွက်ဒါကကိုလုံးအတွက်နော်ကိုလုံးအတွက်ကိုဒီပခုံးဒီစပြီးတော့ဒီထိုးတဲ့နေရာတိုင်ချီထိုးတဲ့နေရာကနေဒီတောင်လေးကိုတိုင်မယ်နော်အခုဒီမှာနှစ်လက်မှကိုကအင်ကြီးထိုးတဲ့အခါကျရင်ချစ်လက်မှရတဲ့အထိထိုးသွားလိုက်ချစ်လက်မှဒါ small size အတွက်နော်ကိုကဒီမှာနော်နှစ်လက်မှချစ်လက်မှရတဲ့အထိဆိုလို့ရှိရင် small size အတွက်အဆင်ပြေပြီ okay ဒါဆိုလို့ရှိရင်ဂျိုင်းကိုစပြီးတော့တွဲပြမယ်ချစ်လက်မရတဲ့အခါမှာဂျိုင်းတွဲမှာနော်ခုကနမူနာဖြစ်တဲ့အတွက်ဒီနမူနာလေးမှာဂျိုင်းစပြီးတော့တွဲပြမယ်ဒါကပခုံးနေရဆိုတော့မင်းနှစ်ချက်တိုင်းချီပြီးရင်တပေါက်ကိုတစ်တိုင်းနဲ့ဒီဂျိုင်းတွဲတဲ့နေရာရောက်တဲ့အထိထိုးမယ်ဂျိုင်းတွဲတဲ့နေရာsorry နော်ဒါကပခုံးနေရဖြစ်တဲ့အတွက်ဒီနေရာကိုခြီစကိုဖြတ်လိုက်မှရမယ်ခြီစကိုဖြတ်လိုက်မှရမယ်ဘာလို့လဲဆိုတော့ဒီပခုံးကိုထားခဲ့တော့မယ်ပခုံးကိုထားခဲ့ပြီးပခုံးနှစ်ဖက်ကိုထားခဲ့ပြီးဒီကိုလုံးကိုပဲထိုးတော့မှဆိုတော့ဒီပခုံးနေရာကိုဒီနေရာမှာထိုးလို့မရတော့ဘူးနော်ထိုးလို့မရတော့ဘူးဆိုတော့ဒီနေရာမှာခြီစလေးကိုဖြတ်လိုက်မယ်ဖြတ်ပြီးလို့ရှိရင်ဒီဂျိုင်းနေရာကနေစပြီးတော့တွဲရမယ်ဂျိုင်းနေရာကစတွဲမယ်ဆိုတော့ဒီပခုံးကိုအခုကဒီခြီစကိုဖြတ်ပြီးတော့ဒီနေရာကစတွဲမယ်နော်โอเคဒီမှာကြတော့ခြီစကိုမဖြတ်တော့ဘူးဘာလို့လဲဆိုတော့ဒီခြီလေးကပြန်ပြီးတော့ဖြီးပြီးသုံးမှဖြစ်တဲ့အတွက်နော်မဖြစ်တော့ဘူးဆိုတော့ဒီအလဲကိုရောက်တဲ့အထိ slit stitch နဲ့သွားလိုက်မယ်တကယ်အင်ကြီးထိုးတဲ့ခါကျရင်ဒီခြီစကိုဖြတ်လိုက်မယ်နော်ဖြတ်ပြီးတော့ဒီဂျိုင်းတွဲမဲ့နေရာဂျိုင်းခွဲထားတဲ့နေရာလေးကနေစပြီးတော့ပြန်ထိုးမယ်ဒီမှာကခြီမဖြတ်ချင်တော့နော် slit stitch နဲ့သွားလိုက်တာโอเคဒီမှာဒီဂျိုင်းနေရာကိုရောက်လာပြီဂျိုင်းနေရာကိုရောက်လာပြီဆိုရင်ဒီဂျိုင်းနေရာမှာဖုံမီ1နဲ့ဖုံမီ2ချက်တက်ပြီးတော့ဒီတိုင်ချီရဲ့ထိပ်မှာတစ်တိုင်စီထိုးမယ်ဒါကကိုလုံးအတွက်နေရာနော်ကိုလုံးအတွက်နေရာဆိုတော့ဒီကိုလုံးအတွက်ကိုဒီလက်ထိုးမဲ့ဒီဂျိုင်းခွဲမဲ့နေရာဒီနေရာလေးထိရအောင်လို့ထိုးလာမယ်ဒီနေရာရောက်ပြီဆိုရင်ပြန်တွေ့ကြမယ်ဒီမှာဂျိုင်းနေရာကိုရောက်လာပြီဂျိုင်းနေရာကိုရောက်လာပြီဆိုရင်ဒီလက်အတွက်ကိုထားခဲ့တော့မှာဆိုတော့ဒီဘက်ဂျိုင်းခွဲတဲ့နေရာနဲ့ဒီဘက်ဂျိုင်းခွဲတဲ့နေရာနဲ့ဒီဘက်ဂျိုင်းခွဲတဲ့နေရာနှစ်ခုကိုဆက်မယ်ဆိုတော့ဒီတောင်လေးထဲမှာတိုင်ချီတစ်တိုင်ပြီးရင်ဖုံမီ9က1 2 3 4 5ဖုံမီ9ကရပြီဆိုရင်အမှရစ်မယ်ရစ်ပြီးတော့ဒီဘက်ဂျိုင်းခွဲတဲ့နေရာလေးမှာတိုင်ချီထိုးမယ်ဒါဆိုရင်ဒါကလက်အတွက်ထားခဲ့မယ်ထားခဲ့ပြီးတော့ဒီဘက်နောက်ချမ်းအတွက်ကိုတိုင်ချီတစ်တိုင်စီပြန်ထိုးမယ်โอเคအဲ့လိုမျိုးကိုဒီဘက်ဂျိုင်းနှစ်ခုကိုဆက်မှာဆိုတော့ဒီ
ဒီကျိုင်းဒီပခုံးခွဲထားတဲ့နေရာအဲ့နေရာရောက်ပြီဆိုရင်ပြန်တွေးကြမယ်ခေဒီမှာပခုံးခွဲတဲ့နေရာကိုရောက်ပြီဆိုရင်ဒီဂျိုင်းပေါ့နော်ပခုံးကိုဒီဂျိုင်းခွဲတဲ့နေရာရောက်ပြီဆိုရင်တိုင်ရှည်တစ်တိုင်းပြီးရင်ဖုံမီ9က1 2 3 4 5ဖုံမီ9ကရရင်ဒီဘက်ဒီမှာဒီတိုင်ရှည်ပထမဆုံးထိုးထားတဲ့တိုင်ရှည်ရဲ့ထိပ်မှာ slit stitch နဲ့ချိန်လိုက်အောင်မယ်နော်ဒီမှာဒီဘက်ဒီထောင်ထဲမှာတိုင်ရှည်တစ်တိုင်းထိုးမယ်ဒီတောင်ထဲမှာတိုင်ရှည်တစ်တိုင်းထိုးပြီးတော့ပထမဆုံးထိုးထားတဲ့တိုင်ရဲ့ထိပ်မှာ slit stitch နဲ့ချိန်လိုက်မယ်။ Okay ဒါဆိုရင်ဒီမှာအမျိုးလေးရပြီ။ကိုလုံးအတွက်ဆက်ထိုးသွားမယ်။ဒီမှာကလက်နှစ်ဖက်အတွက်နော်လက်နှစ်ဖက်အတွက်ကိုခြံခဲ့ပြီးဒီကိုလုံးအတွက်ပဲဆက်ပြီးတော့ထိုးမယ်။ဆက်ပြီးထိုးမယ်ဆိုတော့အမေနှစ်ချက်တိုင်းချီโอเคအဲ့လိုမျိုးတစ်ပေါက်ကိုတစ်တိုင်းစီနဲ့တိုင်းချီလေးတွေထိုးသွားမယ်တိုင်းချီလေးတွေထိုးတာဒီဖုံမီ9ချက်ကြစ်ထားတဲ့ဒီဂျိုင်းနေရာကိုရောက်ပြီဆိုရင်ပြန်တွေးကြမယ်ဒီနေရာကိုရောက်လာပြီဒီဂျိုင်းခွဲထားတဲ့နေရာကိုရောက်လာပြီဆိုရင်ဖုံမီ9ချက်နေရာမှာဖုံမီတစ်ပေါက်ကိုတိုင်ချေတစ်တိုင်းစီနဲ့9တိုင်းထိုးသွားမယ်โอเค9တိုင်းရပြီဆိုရင်ဒီဘက်မှာတိုင်ချေတစ်တိုင်းရဲ့ထိပ်မှာတိုင်ချေတစ်တိုင်းစီဆက်ပြီးတော့ထိုးသွားမယ်တစ်ပတ်ပြည့်အောင်ထိုးသွားမယ်နော်ဒီဘက်ဂျိုင်းဒီဖုံမီ9ချက်နေရာမှာလည်းတိုင်ချေ9တိုင်းပဲအဲ့လိုမျိုးတစ်ပတ်ပြည့်အောင်ထိုးမယ်တစ်ပတ်ပြည့်သွားပြီဆိုရင်ပြန်တွေးကြမယ်တိုင်ချေတစ်ပတ်ပြည့်အောင်ထိုးသွားမယ်နော်โอเคဆုံးကိုရောက်ပြီဆိုရင်ပထမဆုံးတိုင်ချေရဲ့ထိပ်မှာ slit stitch နဲ့ချိန်မယ်ဒီဒါဆိုဒီလိုမျိုးလေးရသွားပြီဒါကိုလုံးဒါကလက်အတွက်ဒါကကိုလုံးဒါဆိုနောက်တစ်တန်းတက်မယ်ဒီကိုလုံးနောက်တစ်တန်းတက်ပြီးတော့ဒီတစ်တန်းပြီးတစ်တန်းအဲ့လိုမျိုးပဲထိုးသွားရုံပဲနော်နောက်ဆုံးရောက်ချင်း slit stitch နဲ့ဆုံးသက်မယ်ဖုံမီနှစ်ချက်တက်ပြီးတော့နောက်တစ်တန်းထိုးမယ်အဲ့လိုမျိုးတစ်တန်းပြီးတစ်တန်းတစ်ပတ်ပြီးတစ်ပတ်တိုင်ချေလေးတွေနဲ့ထိုးသွားမယ်အဲ့လိုထိုးသွားတာကိုလုံးကိုဘယ်လောက်ထိုးမလဲဆိုရင်โอเคအဲ့လိုမျိုးလေးထိုးသွားမယ်နော်ဒီမှာဒါမျိုးလေးကိုလုံးကိုဆက်ထိုးသွားမယ်လက်ကိုဒီတိုင်းထားလိုက်မယ်ဘယ်လောက်ထိထိုးမလဲဆိုရင်ဒီမှာဒီ11ဒီနေရာကနေစပြီးတော့အောက်ဘက်ကိုဘယ်လောက်ထိရအောင်ထိုးမလဲဆိုရင်ဒီမှာ16လက်မနော်16လက်မဒီအောက်ဘက်အနားကွတ်ထားတာမပါသေးဘူး16လက်မရအောင်လို့ထိုးမယ်နော်16လက်မရပြီဆိုရင်တော်ပြီဆိုတာကဒီအခုတော်ထားတာပေါ့နော်ကိုကနည်းနည်းလေးပိုချေမှကြိုက်တယ်ဆိုလို့ရှိရင်လည်းကိုကြိုက်တဲ့အခြေဒီ17ထိုးသွားလို့ရတယ်နော်အခုကဒီအင်ကြီးအနေထားကကြတော့16လက်မဆိုရင်တော်ပြီပေါ့နော်โอเคဒါဆိုရင်အဲ့လိုကိုလုံးကို16လက်မအထိရအောင်ထိုးမယ်ထိုးပြီးလို့ရှိရင်ဒီအနားလေးကိုပြမယ်နော်ဆိုတော့ဒီနမူနာလေးမှာနောက်ထပ်2တန်း3တန်းထပ်ထိုးပြီးတော့အနားကိုပြမယ်နော်
ခုလိုမျိုးကိုလုံးအတွက်ထိုးလာပြီးတော့ကိုလိုချင်တဲ့အခြေပေါ့နော်ခုနကအတိုင်းပြတဲ့အတိုင်း16လက်မှရပြီဆိုရင်ဒီလိုမျိုးအောက်အနားလေးကွတ်မယ်အောက်အနားကတော့ခက်ခက်မဟုတ်ဘူးဒီအနွေးတဲ့ဆွက်တာတွေထိုးတဲ့အတိုင်းမှာကွတ်ပြထားတယ်နော်ဒီရှေ့ထိုးနောက်ထိုးလေးနဲ့ပဲကွတ်မှာအဲ့ဒါဆိုတော့တိတ်ပြီးတော့ပြစရာမလိုတော့ဘူးနော်ဒီမှာရှေ့ထိုးနောက်ထိုးမိ3ချက်ပြီးရင်ဒီပထမဆုံးတိုင်မှာရှေ့ထိုးနော်ဒါအနွေးတွေထိုးတိုင်းမှာထိုးပြထားတဲ့အတွက်မခဲရင်တော့ဘူးနော်ဒီနောက်တစ်တိုင်မှာကြတော့နောက်ထိုးနောက်တစ်တိုင်မှာရှေ့ထိုးတစ်တိုင်နောက်ထိုးတစ်တိုင်နောက်ထိုးရှေ့ထိုးနောက်ထိုးโอเคအဲ့လိုမျိုးရှေ့ထိုးနောက်ထိုးလေးနဲ့အဆုံးရောက်လာပြီဆိုရင် slit stitch နဲ့အဆုံးသတ်မယ်ပြီးရင်ဒီရှေ့ထိုးနေရာမှာရှေ့ထိုးမယ်နောက်ထိုးနေရာမှာနောက်ထိုးထိုးမယ်နော်အဲ့လိုမျိုးကို9တန်းရအောင်လို့ထိုးလိုက်မယ်ဒီမှာဒါမျိုးလေးရမယ်ဒါမျိုးလေးရသွားမယ်နော်အဲ့လိုမျိုးရှေ့ထိုးနောက်ထိုးလေးနဲ့9တန်းထိုးပြီးပြီဆိုလို့ရှိရင်ဒီမှာအောက်နားလေးကုတ်ပြီးသွားပြီနော်အောက်နားလေးကုတ်ပြီးသွားပြီဆိုရင်ဒီနမူနာလေးကပြစရာမလိုတော့ဘူးနော်ဒီမှာโอเคအဲ့လိုရပြီဆိုရင်ဒီလက်အတွက်ထားခဲ့တာကိုလက်ကိုထိုးမယ်ဒီမှာလက်ကတစ်ဖက်ထိုးထားပြီးပြီဒီချိုင်းနေရာကနေဆက်ပြီးတော့လက်ကိုထိုးတာမအနာကြတော့ဒီလိုမျိုးလေးဟိုချူလေးနဲ့ခုနကလိုပဲရှေ့ထိုးနောက်ထိုးလေးနဲ့နားကော့ထားတာโอเคဒါဆိုရင်ဒီမှာကျန်တဲ့လက်တစ်ဖက်အတွက်ကိုထိုးပြမယ်ဒီမှာနော်ဒီနေရာကဖုံမီ9ချက်နဲ့တိုင်ချီ9တိုင်မယ်နော်โอเคဒါဆိုလို့ရှိရင်ဒီချိုင်းနေရာကနေစပြီးတော့ထိုးမယ်ဒီချိုင်းနေရာဒီချိုင်းဆက်ထားတဲ့တနေရာပေါ့နော်အဲ့နေရာကနေစပြီးတော့ထိုးမယ်ဒီဆက်โอเคဒီဂျိုင်းတနေရာကနေခြေစားလေးကိုခြေလိုက်မယ်နော်ခြေပြီးတော့ဖုံမီ3ကတက်မယ်ရင်အမှရစ်ပြီးတော့တိုင်ချေလေးနဲ့ပဲထိုးသွားမယ်နော်ဖုံမီတစ်ချက်ရဲ့ထိပ်မှာဒီတိုင်ချေတစ်တိုင်ရဲ့ထိပ်မှာတိုင်ချေတစ်တိုင်စီပဲထိုးသွားမယ်ဘာမှခက်မရှိဘူးเนาะအဲ့တိုင်းထိုးသွားမယ်အဲ့ဒါကိုတပတ်ပြအောင်လို့အဆုံးထိထိုးမယ်အဆုံးရောက်ပြီဆိုရင် slit stitch နဲ့ချိန်မယ်ပြီးရင်နောက်တစ်တန်းကိုဒီလိုပဲတိုင်ရှည်ထပ်ပြီးတော့ထိုးမယ်အဲ့လိုမျိုးတစ်တန်းပြီးတစ်တန်းထိုးသွားမယ်တစ်တန်းပြီးတစ်တန်းကိုဘယ်နှလက်မှရအောင်ထိုးမလဲဆိုရင်73လက်မှရတဲ့အထိထိုးသွားမယ်ဒီဂျိုင်းအခုဒီဂျိုင်းစပြီးတော့ထိုးတဲ့နေရာပေါ့နော်အခုလက်ကိုစပြီးတော့ဒီထိုးတဲ့ဒီအတန်းကနေစပြီးတော့73လက်မှရတဲ့အထိထိုးသွားမယ်73လက်မှရပြီဆိုရင်လက်အနားလေးကုတ်ပြမယ်နော်ခေတ်ဒါဆိုလို့ရှိရင်ဒီတိုင်းလေးသာဆက်ပြီးတော့ထိုးသွားပါနော်တစ်ပတ်ပြည့်ရင်တစ်ခါနောက်တစ်တန်းကိုတက်မယ်တစ်ပတ်ပြည့်ရင်နောက်တစ်တန်းကိုတက်မယ်အဲ့လိုမျိုးနဲ့73လက်မှရတဲ့အထိထိုးသွားမယ်73လက်မှရပြီဆိုရင်ပြန်တွေ့ကြမယ်ထိုးမပြတော့ဘူးနော်ဒီတိုင်းတိုင်ချီပဲတစ်ပတ်ပြည့်အောင်ထိုးမှာโอเคအဲ့လိုမျိုးတစ်ပတ်ပြည့်အောင်လို့ထိုးလာပြီအဆုံးရောက်ရင် slit stitch နဲ့ဆုံးသတ်မယ်ပြီးရင်နောက်တစ်တန်းကိုထပ်တက်ပြီးတော့ထိုးမယ်အဲ့လိုမျိုး73လက်မှရတဲ့အထိထိုးလိုက်မယ်73လက်မှရပြီဆိုရင်ပြန်တွေ့မယ်ဒီမှာဒီဂျိုင်းဒီခုနကစထိုးတဲ့နေရာပေါ့နော်အဲ့နေရာကနေဒီအနားကိုမရောက်ခင်ဒီအတန်းအထိ73လက်မှဒီမှာ73လက်မှနော်ဒီအောက်အနားကွက်ထားကဒီ73လက်မှပြီးမှအောက်အနားကိုကွက်မယ်โอเคဒါဆိုရင်ဒီ73လက်မှရတဲ့အထိဒီတိုင်းလေးပဲ
ရိုးရိုးလေးပဲပေါ့နော်တိုင်ချေလေးတွေပဲဆက်ပြီးတော့ထိုးသွားမယ်73လက်မရပြီဆိုရင်ပြန်တွေ့ကြမယ်နော်ခုဒီမှာလက်ကိုထိုးရတာဒီဂျိုင်းကနေပြီးတော့73လက်မအထိရပြီလက်ချေချေကြိုက်တယ်ဆိုလို့ရှိရင်ဒါကတော့လက်ကလေးကကွက်တီပဲနော်လက်ကိုရှည်ရှည်လေးကြိုက်တယ်ဆိုလို့ရှိရင်တော့15လက်မ14လက်မထိုးသွားနော်ကိုကြိုက်တယ်လို့အခုကဒီမှာ73လက်မရပြီ73လက်မရပြီဆိုရင်ဒီမှာလက်အဝလေးကိုဒီလိုမျိုးလေးအဝချင်းချင်းလေးနဲ့ထိုးမယ်နော်ဒီလိုမျိုးအဝချင်းချင်းလေးဖြစ်အောင်လို့ထိုးမယ်ဝါချင်းချင်းလေးဖြစ်အောင်ထိုးမယ်ဆိုတော့ဒါတော့နော်900 gram ကိုကွက်တီပဲအရင်ပွားပွားကြီးမဟုတ်ဘူးနောက်ဆုံးမှာပထမဆုံးတိုင်ရဲ့ထိပ်မှာ slit stitch လေးနဲ့ခြေလိုက်မယ်ပြီးရင်ဖုံမီဒီနဲ့ဖုံမီနှစ်ခါတက်ပြီးဒီမှာဒီပထမဆုံးတိုင်ဒီနှစ်တိုင်စီယူမယ်နော်ရှည်ထိုးနောက်ထိုးအမှရစ်မယ်ရစ်ပြီးတော့ဒီပထမဆုံးနှစ်တိုင်ကိုရှည်ထိုးထိုးမယ်နှစ်တိုင်နော်တစ်တိုင်စီရှည်ထိုးမဟုတ်ဘူးအဝါလေးကိုသူကကျင်းလိုက်မှဆိုတော့ချုပ်ပြီးတော့ထိုးမယ်နှစ်တိုင်ကိုယူပြီးရှည်ထိုးပြီးရင်နောက်ထပ်ဒီမှာနှစ်တိုင်ကိုနောက်ထိုးမယ်နော်ဒီနောက်ဘက်ကနေဒီနှစ်တိုင်ကိုယူမယ်အမှရစ်မယ်နောက်ထပ်နှစ်တိုင်ကိုတစ်ခါလေးယူမယ်နော်ရှည်ထိုးအမှရစ်မယ်ရှည်ထိုးနှစ်တိုင်ပြီးပြီဆိုတော့နောက်ထိုးအမှရစ်မယ်ရှည်ထိုးနှစ်တိုင်ကိုတစ်ခါလေးယူရနော်ဒီလိုမျိုးပြီးရင်နောက်ထိုးနှစ်တိုင်ရှည်ထိုးနှစ်တိုင်နောက်ထိုးနှစ်တိုင်ရှည်ထိုးနှစ်တိုင်တစ်တိုင်ချင်းစီယူတာမဟုတ်ဘဲနဲ့နှစ်တိုင်စီယူသွားတာနော်ရှည်ထိုးပြီးပြီဆိုရင်နောက်ထိုးနှစ်တိုင်ပြီးရင်ရှည်ထိုးနှစ်တိုင်โอเคအဲ့လိုမျိုးလေးဒီအဆုံးရောက်တဲ့အထိအဲ့တိုင်းလေးထိုးသွားမယ်နော်အဆုံးရောက်ပြီဆိုရင်ပြန်တွေ့မယ်နောက်ထိုးနှစ်တိုင်ခုနောက်ဆုံးကိုရောက်လာပြီနောက်ဆုံးကိုရောက်လာပြီဆိုရင်ပထမဆုံးတိုင်ရဲ့ထိပ်မှာ slit stitch လေးနဲ့ချိန်လိုက်မယ်ပြီးရင်ဖုံမီနှစ်ချက်တက်မယ်တက်ပြီးတော့အခုဒီမှာပထမဆုံးတန်းကိုပဲခြုံပြီးတော့ထိုးလိုက်တဲ့အတွက်ဒီမှာနော်အဝါချင်းချင်းလေးဖြစ်သွားပြီအဝါချင်းချင်းလေးထိုးမှဖြစ်တဲ့အတွက်နှစ်တိုင်စီယူပြီးတော့ထိုးလိုက်တာအခုဒီတန်းကစပြီးတော့ဒီမှာတတိုင်စီပဲရှိတော့တယ်နော်ဒီတတိုင်စီကိုပဲရှည်ထိုးနောက်ထိုးဒီရှည်ထိုးတတိုင်ရဲ့ထိပ်မှာရှည်ထိုးထိုးမယ်နောက်ထိုးတတိုင်မှာနောက်ထိုးမယ်ရှည်ထိုးနေရာမှာရှည်ထိုးမယ်နောက်ထိုးနေရာမှာနောက်ထိုးမယ်ရှည်ထိုးနောက်ထိုးရှည်ထိုးနောက်ထိုးโอเคအဲ့ပုံစံလေးအတိုင်းကိုတဒန်းပြီးတဒန်းထိုးသွားမယ်ဘယ်နှတန်းရအောင်ထိုးမလဲဆိုရင်6တန်းရတဲ့အထိထိုးမယ်6တန်းရပြီဆိုရင်ပြီးပြီနော်
Okay အခုဆိုရင်2တန်းမြောက်အဲ့လိုမျိုးဆက်ပြီးတော့ထိုးသွားမယ်6တန်းရပြီဆိုရင်ဒီအနေလေးရသွားမယ်ဒါ6တန်းထိုးထားတာတကယ်လို့ဒီထက်ချစ်ချစ်လေးကိုကဒီထက်လက်ကိုချစ်ချစ်လေးထိုးခြင်းနဲ့ဆိုရင်9တန်း7တန်းကိုကြိုက်တယ်လို့ထိုးသွားနော်ဒါကတော့6တန်းထိုးထားတဲ့အနေOkay ဒါဆိုလို့ရှိရင်6တန်းရအောင်ထိုးလိုက်မယ်6တန်းရအောင်ထိုးပြီးပြီဆိုရင်ပြန်တွေ့ကြမယ်နော်Okay လက်နှစ်ဖက်လုံးပြီးသွားပြီနော်လက်နှစ်ဖက်ပြီးသွားပြီအကုန်လုံးဒီခါလေးလည်းပြီးပြီပေါ့နော်ပြီးပြီဆိုတော့ဒီအရှိမအသေးပုံစံလေးတစ်ခုတက်မယ်အသေးပုံစံလေးတက်မယ်ဆိုတော့အသေးပုံဖြူရောင်လေးထိုးမယ်ပထမဆုံး slit knot လေးလုပ်မယ် slit knot လေးလုပ်ပြီးရင်ဖော်မီလေးချက်1 2 3 4ဒီအသေးပုံကတက်ချင်နဲ့ရတယ်မတက်ချင်နဲ့ရတယ်နော်1 2 3 4ဖော်မီလေးကရပြီဆိုရင်ဒီပထမဆုံးဖော်မီလေးမှာ slit stitch လေးနဲ့ပြန်ချိတ်မယ်slit stitch လေးနဲ့ချိတ်မယ်ချိတ်ပြီးတော့ဒီအလယ်ကွင်းလေးထဲမှာဖော်မီ2ချက်တက်ပြီးတော့ဒီအလယ်ကွင်းထဲမှာတိုင်ရှည်12တိုင်ရအောင်ထိုးမယ်တိုင်းဒီဖော်မီ2ချက်ကိုထည့်ရည်စရာမလိုဘူးเนาะထည့်ရည်စရာမလိုဘဲနဲ့ဒီတိုင်ရှည်တိုင်ကနေစရည်မယ်2တိုင်အလုံး12တိုင်ရအောင်ထိုးမယ်3တိုင်4တိုင်12တိုင်ရရင်ပြန်တွေ့မယ်เนาะခုဒီမှာတိုင်ရှည်12တိုင်ရပြီတိုင်ရှည်12တိုင်ရပြီဆိုရင်ဒီအလဲရှည်စားလေးကိုဆွဲစီလိုက်မယ်เนาะစီနေအောင်လို့ဒီအလဲကခွင်းလေးစီသွားအောင်လို့ဆွဲပြီးစီလိုက်မယ်စီပြီးပြီဆိုရင်ပထမဆုံးတိုင်ရှည်ဒီဖော်မီ2ချက်ရဲ့ထိပ်မဟုတ်ဘူးเนาะဒီတိုင်ရှည်ပထမဆုံးတိုင်ရှည်ရဲ့ထိပ်မှာ slit stitch လေးနဲ့ချိတ်လိုက်မယ်တင်းတင်းလေးဆွဲပြီးတော့ချိတ်မယ်နော် slit stitch လေးနဲ့ချိတ်ပြီးပြီဆိုရင်နောက်တစ်တန်းကိုတက်မယ်ဖော်မီ2ခါ1 2ဖော်မီ2ခါရပြီဆိုရင်အမှရစ်ပြီးတော့ဒီခုနကတော့12တိုင်ထိုးထားတယ်အခုဒီအတန်းမှာကြတော့ဒီတတိုင်ရဲ့ထိပ်မှာတိုင်ချင်း2တိုင်စီထိုးမယ်နော်ဒီဖော်မီ12ခုရှိတယ်ဒီမှာအဲဖော်မီ12ခုကိုဖော်မီတစ်ခုမှာတစ်ပေါက်မှာ2တိုင်စီထိုးမယ်2စားပွားမယ်နော်2တိုင်စီထိုးမယ်ဆိုတော့အားလုံး24တိုင်ရှိမယ်နော်တစ်တိုင်အဲ့ပေါက်ထဲမှာပဲနောက်ထပ်တစ်တိုင်2တိုင်โอเคနောက်တစ်ပေါက်မှာလည်းတစ်ပေါက်ကို2တိုင်စီထိုးမယ်အားလုံး24တိုင်ရမယ်เนาะအဆုံးထိအဲ့ပုံစံအတိုင်းထိုးသွားမယ်အဆုံးရောက်ပြီဆိုရင်ပြန်တွေ့ကြမယ်တစ်ပေါက်ကို2တိုင်စီခုဒီမှာ24တိုင်ရသွားပြီ24တိုင်ရသွားပြီဆိုရင်ပထမဆုံးတိုင်ရဲ့ထိပ်မှာ slit stitch လေးနဲ့ချိန်မယ် slit stitch လေးနဲ့ချိန်ပြီးပြီဆိုရင်ဒီလိုမျိုးအဝိုင်းလေးလက်တန်းရပြီဆိုရင်အသေးပုံလေးစထိုးမယ်ဒီအတန်းကစပြီးတော့အသေးပုံစထိုးမယ်ဆိုရင်ဒီဖော်မီတက်စရာမလိုဘူးเนาะဖော်မီတက်စရာမလိုဘဲနဲ့1ရေ2ရေ3ရေ3ရေတင်တိုင်ရှည်ကိုဒီမှာဖော်မီ1 2 3 3ပေါက်เนาะ1 2 3ပေါက်ကိုကြော်ပြီး4ပေါက်မြောက်မှာเนาะဒီ4ပေါက်မြောက်မှာ1 2 3 4 4ပေါက်မြောက်မှာ3ရစ်တင်တိုင်ရှည်8တိုင်ရအောင်လို့ထိုးမယ်3ရစ်တင်เนาะ2ရစ်တင်တိုင်ရှည်မဟုတ်ဘူးတစ်တိုင်3ရစ်တင်မယ်အဲ့အပေါက်ထဲမှာပဲ2တိုင်အဲ့အပေါက်ထဲမှာပဲ3တိုင်เนาะအဲ့လိုမျိုးဒီတစ်ပေါက်ထဲမှာပဲအားလုံး7တိုင်ရအောင်လို့ထိုးမယ်အခု3တိုင်ရပြီဆိုတော့နောက်ထပ်5တိုင်ရအောင်လို့ထိုးမယ်
4တိုင်း5တိုင်း6တိုင်း9တိုင်း7တိုင်းโอเคဒါမျိုးလေးရပြီ3ရစ်တင်တိုင်းကြီး7တိုင်း3ရစ်တင်တိုင်းကြီး7တိုင်းရပြီဆိုရင်အဲ့ရပေါက်ထဲမှာပဲ2ရစ်တင်တိုင်းကြီး2တိုင်းထပ်ပြီးတော့ထိုးမယ်2ရစ်တင်နော်2ရစ်တင်2တိုင်းရပေါက်ထဲမှာပဲနော်အားလုံး10တိုင်းရှိမယ်နော်3ရစ်တင်တိုင်းရှိ8တိုင်း2ရစ်တင်တိုင်းရှိ2တိုင်းအားလုံး10တိုင်းရှိမယ်နော်ဒီမှာအဲ့လိုရသွားပြီဆိုရင်နောက်တစ်ပေါက်မှာ2ရစ်တင်တိုင်းရှိ1တိုင်းနောက်တစ်ပေါက်မှာလည်း2ရစ်တင်တိုင်းရှိ1တိုင်းတစ်ပေါက်ကို1တိုင်းစီနဲ့2ရစ်တင်တိုင်းရှိ2တိုင်းနော်ဒါမျိုးလေးရမယ်တစ်ပေါက်ကို1တိုင်းစီ2ရစ်တင်2တိုင်းပြီးပြီဆိုရင်ရိုးရိုးတိုင်းရှိ1တိုင်းနောက်တစ်ပေါက်မှာနော်နောက်တစ်ပေါက်မှာရိုးရိုးတိုင်းရှိ1တိုင်းနောက်တစ်ပေါက်မှာတိုင်လက်1တိုင်းတိုင်လက်1တိုင်းထိုးပြီးပြီဆိုရင်တစ်ပေါက်ကို1တိုင်းစီနဲ့တိုင်တိုလေး3တိုင်ထိုးမယ်1တိုင်း2တိုင်း3တိုင်နော်အမျိုးလေးရမယ်3တိုင်တိုင်တိုလေး3တိုင်ထိုးပြီးပြီဆိုရင်နောက်တစ်ပေါက်မှာ2ရစ်တင်တိုင်sorry နော်တိုင်လက်1တိုင်းတိုင်လက်နော်တိုင်လက်1တိုင်ထိုးပြီးရင်အဲ့ရပေါက်ထဲမှာပဲတိုင်ချေ1တိုင်နော်တစ်ပေါက်ထဲမှာနော်တိုင်လက်1တိုင်တိုင်ချေ1တိုင်ပြီးရင်ဖုံမီတစ်ချက်ဒါဆိုရင်ဒီမှာအသေးပုံလေးရဲ့တဝက်တိတိပြီးသွားပြီနော်တဝက်တိတိပြီးသွားပြီတစ်ချမ်းပေါ့နော်တစ်ချမ်းပြီးသွားပြီဆိုရင်ဒီဘက်ကျန်တဲ့တစ်ချမ်းကိုဒီပုံစံအတိုင်းလေးပြန်ပြီးတော့ထိုးမယ်ပြန်ပြီးထိုးမယ်ဆိုတော့ဒီမှာဖုံမီတစ်ချက်ချထားတယ်နော်ဖုံမီတစ်ချက်ချပြီးအမှာရစ်ပြီးတော့နောက်တစ်ပေါက်မှာဒီလိုမျိုးပြန်ထိုးမယ်နော်နောက်တစ်ပေါက်မှာကျတော့ဒီပုံစံအတိုင်းထိုးမယ်ဆိုတော့သူကပြောင်းပြန်အနေထားနဲ့ပြန်ထိုးမှာဆိုတော့ဒီမှာရိုးရိုးတိုင်ချေတစ်တိုင်းရင်ထိုးမယ်ပြီးရင်အဲ့ရပေါက်ထဲမှာပဲတိုင်လက်နော်ဒီဘက်မှာထိုးထားသလိုပဲနော်တိုင်လက်ပြီးပြီဆိုရင်ဒီမှာတစ်ပေါက်ကိုတစ်တိုင်းစီနဲ့တိုင်တိုလေး3တိုင်ထိုးမယ်တစ်တိုင်း2တိုင်း3တိုင်တိုင်တိုလေး3တိုင်ရပြီဆိုရင်ဒီဘက်မှာလိုပဲနော်တိုင်တို3တိုင်ထိုးပြီးပြီဆိုရင်တိုင်လက်တစ်တိုင်ပြီးရင်တိုင်ချေနောက်တစ်ပေါက်မှာနော်နောက်တစ်ပေါက်မှာတိုင်ချေတစ်တိုင်နောက်တစ်ပေါက်မှာ2ရစ်တင်တိုင်ချေတစ်တိုင်နောက်တစ်ပေါက်မှာလည်း2ရစ်တင်တိုင်ချေတစ်တိုင်โอเคဒါမျိုးရပြီဆိုရင်အခုဒီမှာထိုးထားသလို10တိုင်ရအောင်လို့ထိုးမယ်နော်နောက်တစ်ပေါက်မှာတစ်ပေါက်ထဲမှာ2ရစ်တင်တိုင်ချေ2တိုင်3ရစ်တင်တိုင်ချေ8တိုင်နော်ဆိုရင်2ရစ်တင်တိုင်ချေ2တိုင်ရင်ထိုးမယ်တစ်ပေါက်ထဲမှာနော်1တိုင်2ရစ်တင်တိုင်ချေ2တိုင်အဲ့ပေါက်ထဲမှာပဲနော်2ရစ်တင်တိုင်ချေ2တိုင်ရပြီ2ရစ်တင်တိုင်ချေ2တိုင်ရပြီဆိုရင်3ရစ်တင်တိုင်ချေ8တိုင်နော်ထပ်ပြီးတော့ထိုးမယ်ဒီပေါက်ထဲမှာဒီတစ်ပေါက်ထဲမှာပဲ3ရစ်တင်တိုင်ချေ8တိုင်ရအောင်လို့ထိုးမယ်ရစ်3ရစ်1တိုင်โอเคပြီးပြီနော်ဒီမှာ2ရစ်တင်တိုင်ချေ2တိုင်3ရစ်တင်တိုင်ချေ8တိုင်8တိုင်ရပြီဆိုရင်ဒီမှာ1 2 3ပေါက်ကိုကြော်ပြီးဒီပထမဆုံးအပေါက်မှာ slit stitch လေးနဲ့ချိန်လိုက်မယ်โอเคဒါဆိုရင်ဒီမှာဒီလိုမျိုးအသေးပုံလေးရပြီနော်
slit လေးနဲ့ချိတ်ပြီးပြီဆိုရင်ဖမီးလေးတစ်ချက်ကျစ်ပြီးတော့ခြေစားကိုဖြတ်မယ်ခြေစားကိုဖြတ်လို့ရှိရင်ခြေလေးဖြတ်လိုက်မယ်ဘာလို့လဲဆိုတော့ဒီမှာကပ်ပြီးတော့ချုပ်ဖို့အတွက်နော်ခြေလေးဖြတ်လိုက်မယ်နော်ဒါဆိုရင်ဒီမှာအသေးပုံလေးရသွားပြီโอเคကိုကတသေးလေးထိုးခြင်းနဲ့ဆိုရဲရတယ်တကယ်လို့အသေးပုံမကတ်ချင်ဘူးဆိုလဲရတယ်နော်ဒီအလယ်မှာဒီလိုအသေးပုံလေးကပ်ပြီးတော့ချုပ်လိုက်မယ်ကပ်ပြီးတော့ချုပ်မယ်ဆိုရင်ဒီအလယ်တက်တက်လေးကိုယူပါနော်ချုပ်မယ်ဆိုရင်အလယ်တက်တက်ကြတဲ့နေရာလေးကိုယူမယ်1 3 4 5 6 7 9 10 10 line ဒီ10 line ရဲ့လေတက်တက်ပါနော်နည်းလေးဒီဘက်ကိုချူโอเคဒါမျိုးလေးနော်ဒါမျိုးလေးကိုကပ်ပြီးတော့ချုပ်လိုက်မယ်ဒီနောက်ဖက်မှာကပ်ပြီးတော့ချုပ်မယ်နော်ချုပ်တဲ့အခါမှာချုပ်ရိုးကိုမပေါ်စေနဲ့ပေါ့နော်ချုပ်ရိုးကိုမပေါ်စေဘဲနဲ့ကပ်ပြီးတော့သေချာလေးချုပ်သွားမယ်နော်သေချာလေးအဲ့လိုမျိုးလေးကပ်ပြီးတော့ချုပ်သွားလိုက်မယ်နော်ချုပ်ထားကသေချာမပြတော့ဘူးနော်ချုပ်တက်မယ်လို့ထင်ပါတယ်โอเคဒါမျိုးလေးချုပ်ရိုးမပေါ်အောင်လို့တလွှာချင်းပေါ့နော်တလွှာချင်းယူပြီးတော့ချုပ်သွားမယ်โอเคဒါဆိုရင်ဒီမှာအသေးပုံလေးနဲ့အင်ဂျီလေးဆွဲတာလေးပြီးသွားပါပြီနော်โอเคဒါဆိုရင်ဒီဗီဒီယိုလေးကိုကြည့်ပြီးဒီအင်ဂျီလေးကိုလိုက်ထူလို့ရပြီလို့ထင်ပါတယ်နော်နောက်ထပ်ဗီဒီယိုအသစ်လေးတွေတင်နိုင်ကြည့်လို့ရအောင်လို့ channel လေးကို like and subscribe ထားဖို့မမေ့ပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုအသစ်လေးတွေမှာပြန်တွေ့ကြပါမယ် bye bye